မင်္ဂလာပါဒီနေ့ sharing လုပ်ပေးချင်တဲ့သင်ခန်းစာလေးကကျွန်တော်တို့လက်ရှိသုံးနေတဲ့ရှိတွေအားလုံးမှာ format တွေအတူတူ change ခြင်းနဲ့ဥပမာပြောရမယ်ဆိုရင် site site တွေဆိုရင်လည်းအတူတူပဲထားခြင်းနဲ့စာလုံး site တွေဆိုရင်လည်းအတူတူပဲထားခြင်းနဲ့ပြီးတော့ရင်သူ့ကိုသုံးတဲ့ column အချင်းအကျယ်ကအစရှိတွေအားလုံးမှာတပုံစံနဲ့ထားခြင်းနဲ့တစ်ခုချင်းစီပြင်စရာမလိုပဲနဲ့ setting တစ်ခုတည်းကို sheet အားလုံးမှာဝင်သွားစေဖို့အတွက်ဘလိုမျိုးချိန်ရမလဲပါတူးစ်ကိုသုံးရမလဲဆိုတော့အပိုင်းကိုဒီနေ့ sharing လုပ်ပေးသွားမှာဖြစ်တယ်။အဲ့တော့ကိုသုံးနေတဲ့ sheet တွေအားလုံးက data တွေကအတူတူပဲ။เนาะ format မတူလို့မရဘူး။ပြီးရင် column အရေအတွက်တွေမတူလို့မရဘူး။ format တူမှဒီပုံစံကိုချိန်လို့ရမှာဒီပုံစံကိုသုံးလို့ရမှာ။အဲ့ဒီလိုမဟုတ်ဘဲနဲ့ week 1ဆိုတဲ့ sheet မှာကပုံစံတစ်မျိုးသွင်းထားတယ်week 2ဆိုရဲရှိမှာကပုံစံတစ်မျိုးတွင်းထားတယ်ဆိုလို့ရှိရင်ဒီချေရိုအခုသင်ပေးမဲ့သင်ခန်းစာနဲ့ကိုက်ညီမှုမရှိပါဘူးဒီ setting အားလုံးကိုအတူတူချိန်ဖို့အတွက်ဆိုရင်သူရေးထားတဲ့ column ရဲ့ရေးအတွက်တွေပြီးတော့လို့ရှိရင်သူရေးထားတဲ့ဒီ format တွေကတူနေမှသာလျှင်ဒီချေရိုရဲ့ချိန်လိုက်တဲ့ setting ကထပ်တူကြမှာဖြစ်တယ်เนาะဒါကြောင့်ဒါလေးကိုတစ်ချက်တတိထားပါအဲ့တော့ week 1မှာရေးထားတဲ့စာရင်းကလည်းဒီစာရင်းပဲတန်ဖိုးတွေကတော့ပြောင်းလိုက်မယ် data တွေကတော့ပြောင်းလိုက်မယ်သူ့ကိုတိဆောက်ထားတဲ့ frame ကတော့တူရမယ်ဒါကိုပြောချင်တာเนาะ week 2မှာလည်းဒီစာရင်းပဲ week 3မှာလည်းဒီစာရင်းပဲဟုတ်ပြီအဲ့ဒီစာရင်း3ခုဒီ week 1 week 2 week 3ဆိုရယ်ဒီ sheet 3ခုစလုံးမှာရှိတဲ့စလုံးတွေကိုခေါင်းစဉ်တွေကိုအယောင်တွေချိန်မယ်ပြီးရင် print ထုတ်ဖို့အတွက်တစ်ခါလေးချိန်ခြင်းနဲ့site site တွေ change ခြင်းနဲ့ရတယ်เนาะဒါဆိုရင်ပထမဆုံးအဆင့်အနေနဲ့ရှိတွေအကုန်လုံးကို right ပြီးတော့မှဒီမှာ select all sheet ဆိုတာလေးကိုနှိပ်ပါနှိပ်ပြီးသွားပြီဆိုမှ site site တွေကို change မယ်ဆိုရင် page layout ထဲကိုဝင် size မှာဝင်ပြီးတော့ရင် A4 တို့ legal တို့ရွေးဟုတ်ပြီเนาะပြီးတော့ရင် site ကို download သုံးမှလားအလျားလိုက်သုံးမှလားထောင်လိုက်သုံးမယ်ဆိုရင် portrait အလျားလိုက်သုံးမယ်ဆိုရင် landscape ဒါလေးကိုရွေးမယ်ရွေးပြီးသွားပြီဆိုရင်ဒီမှာတစ်ချက်ကြည့်ပါမှတ်ကြည့်လိုက်တဲ့အခါမှာဒီစာရင်းကဒီချက်စရာကညာဘက် column ကိုရွေးနေတယ်ညာဘက်စာမျက်နှာကိုရွေးနေတယ်ခန္ဓာကချက်စရာမှာသွားပြင်လို့မရဘူးဒါဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုရင် column လေးတွေကိုချက်ပေးလိုက် sorry column လေးကိုကျင်းပေးလိုက်မနနေ့လေးကျင်းလိုက်အဲဒါဆိုရသွားပြီเนาะချက်စရာလေးလည်းထဲထဲကိုဝင်သွားတယ်ပြီးတော့ဟင်စာရဲ့စလုံးဆိုင်ပြင်ခဲ့ပါဖုန်းထဲကနေပြီးတော့မှချက်ဆိုင်လေးနည်းနည်းလေးကြီးလိုက်မယ်ပြီးတော့အယောင်လေးထည့်လိုက်မယ်เนาะဒီမှာအယောင်လေးထည့်လိုက်မယ်ဒီအောက်ကစလုံးလေးတွေကိုလည်းဒီမှာပြင်လိုက်မယ်အဲဆိုပြီးသွားပြီကိုပြင်လိုက်တာကတော့ week 3ဆိုရဲ sheet တစ်ခုတည်းကိုပြင်လိုက်တာဒါပေမဲ့စလောရှိသုံးထားတာဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးမှဝင်သွားလိမ့်မယ်နော်ကိုပြင်စရာရှိတာတွေပြင်ပြီးသွားပြီဆိုရင် right click နှိပ်ပြီးတော့မှ and group နဲ့ပြန်ပြီးတော့ဖြုတ်ခဲ့မယ်ဖြုတ်ပြီးသွားရင်ကိုလက်ရှိသုံးနေတဲ့ရှိတွေကိုသွားကြည့်လိုက် size တွေလည်းပြင်ပြီးသားဖြစ်တယ်စလုံးတွေလည်းပြင်ပြီးသားဖြစ်တယ်အကုန်လုံးပြင်ပြီးသားဖြစ်တယ်ဒါဆိုရင်ဒါကို print ထုတ်မယ်ဆိုရင်လွယ်လွယ်ကူကူထုတ်လို့ရတယ်ဘယ်ကနေထုတ်လို့ရလဲဆိုရင် page layout ထဲမှာsorry view ထဲကိုသွားလိုက်เนาะ view ထဲမှာ custom view ဆိုတာရှိတယ် custom view ကိုနှိပ်ဒီချေတော့ဒီမှာ add ဆိုတာလေးရှိတယ်နောက် add လေးကိုနှိပ်မယ်နှိပ်ပြီးသွားရင် name ဆိုတဲ့နေရာမှာဘာလုပ်မလဲဆိုရင် print ထုတ်မဲ့နာမည်ကိုရေးလို့ရတယ်အဲဆိုရင်ချက် all print လို့ရေးလိုက်မယ် all print ပေါ့เนาะပြီးသွားရင် okay နှိပ်လိုက်မယ် okay နှိပ်လိုက်ရင်ဒီ custom view မှာ all print ဆိုတာလေးရှိတယ် all print လေးကိုနှိပ်ပြီးတော့မှshow လေးကိုနှိပ်လိုက်တယ်ဆိုရင်သူကဒီမှာ sheet week 2ကိုပြပေးလိုက်မယ် week 1 week 2 week 3ပြပေးလိုက်မယ်တကယ်လို့မသေးချောင်းဆိုရင် custom view ကိုပြန်နှိပ်လိုက်ပြီးတော့ရင် add လုပ်လိုက်ဟုတ်ပြီနော် add လုပ်ပြီးသွားပြီဆိုရင် week 3ပေါ့ week 3ဆိုတော့ week 3 print ပေါ့နော် okay လုပ်လိုက်မယ်ပြီးနောက်ထပ် week 1 print ကိုသုံးမယ်အဲဆိုရင် add လုပ်မယ် week 1
โอเคถ้าจะยังกูปริ้นท์ทั่วโดเมนมาละปริ้นท์ทั่วโดเมนโซลูชันเย่ฟังเนี่ยงานในปีโอมาปริ้นท์อยู่ตัวไรปริ้นท์อยู่ตัวปีตัวโลชันเย่ขนาดเลยเนาะเอาไปอาจารย์ที่ฉันรู้ปริ้นท์ห้องไม่สวยกี่ไฟล์เลยเนี่ยในวิดีโอมาปริ้นเลวตัวปีตัวลูเชียนแต่วิดีโอปริ้นท์ห้องลูยานที่นี่มาเราปริ้นท์ห้องไม่สายดอกที่มาอยู่ลูเราไม่ยาวเนาะอยู่ไม่โซลูเชียนสัตย์ยานในเวอยู่ยามาอยู่ลูไม่ยาวสุรากะที่ฉันรู้ดีบิวเรกันในวิดีโอมาคัสตอมบิวต้องทาร์เรที่นี่ยาวอยู่ลูไม่ยาวดาวเบียจันนันเนาะอาจารย์ไฟล์เลวตัวปริ้นตัวเมย์ปีตัวยี่ที่ปริ้นอันเดชิสุรินียามาอันเดียวว่าบุ๊กบ่อันเดียวว่าบุ๊กโซโลเชนเนาะตัวต้องยัดสลงลาบิโรบอเลยไหมอารมณ์มาเข้าเพลงเนี่ยกูการชีตคู่เดียวแบบเท่าไหมสวยเนาะปริอัดเดชิโอในบิโรมาเท่าเนาะกูว่าที่มาปริเลวไปลายยอมไหมเนาะขณะเรางับยอตัวเด็กดีกัสแตมบิวอาจารอเลยกูยังเรางานค่อยมาชีตด้วยยามยาลูกูตัวเจเนชีตกูเลวๆกูตัวเจเนสวยกัสแตมบิวในบิโรมาแต่เวลาในไลน์ที่มากูตัวจริงเนี่ยชีกูเลยกูยังตัวลูยาเลยตาลีอะคัสตอมบิวเย่ลูสามชั้นเลยเนาะเราดีดีงั้นสาลีมาที่เชฟจะตัวราลีกะชีด้วยกูลงมาสแตนดูดูเชนจ์เนี่ยขาพม่าดูดูชาจ์เนี่ยขามาสละโอชิโอต้องยาเรสุเรจาวเลยเย่ปีตัวเองดีชีด้วยเย่เมมโมรีโอคัสตอมบิวมามาปีรอเลยกูเนี่ยเอาเชนบิโรตัวลูยาเรอปายเย่พี่เองปริ้นท์เอาลูยาเรอไปเองต้องกูแชร์เรื่องลูกไปรับเช็คไปเองเรากูว่ากูอยากดึงเงินสามาจิลมีฟอร์มาเดทูดูเชียร์ไหมแต่ชีดเวมยาจีชีลูดีชีดเวมยาจีกูลูดลูเชียงปีรอจีเจเนสโอเย่เนาะดีดึงเงินสามลีเดมาชีเนี่ยทูสลีเดียวกางกางลีต้องชาร์จเงินจริงจริงเที่ยวลีจีไปวะเนาะดีดึงเงินสามลีอ่ะกูจะจูชิมาลูกยาเลมาเร่ช้าแต่เงินจริงเนี่ยเลตียาวชาร์จไปรอมาแชร์เรื่องลีลูกไปตัววะอารมณ์เจ้าสุดจะมาเร่มีกลาชีตอนนี้อะไรกูนิสัยไปใส่ในบาสิชิ